အဓိကလေဒီတော်လိုင်းကြီးကာလတစ်လျှောက်မှာထူးခြားတဲ့နေဦးတော်လိုင်းကြီးနဲ့ဆရာတို့ဟိုးအရင်ကတော်လိုင်းကြီးလုပ်ခဲ့တဲ့ကာလမှာပြောင်းလဲအပြောင်းလဲပေါ့နော်ထူးခြားတဲ့ဟာတွေကဘာတွေလဲဆိုတဲ့ဟာမျိုးရောဆရာအနေနဲ့ပြောပြလို့ရမလားရှင့်ဒီနှစ်ပေါင်း90ကျော်ကတော့ကျွန်တော်တို့ခုခံတော်လိုင်းရေးလောက်တာကတော့အာဒီတော်လိုင်းရေးကိုတကယ်တမ်းပေါ့နော်ဒီ sacrifice လုပ်နိုင်တဲ့အာဖွဲ့စည်းတချို့နဲ့ပဲကျွန်တော်တို့ကလောက်ကြတယ်လောက်ကြတဲ့အခါမှာကျွန်တော်တို့အာထဲထဲမှာရှိတဲ့ပြည်သူလူထုတရားလုံးပေါ့နော် green တမျိုးသားလုံးကတော့မပါလာဘူးပေါ့နော်ဆိုတော့တကယ်တမ်းဒီ green နဲ့နိုင်ငံရေးမြန်မာနိုင်ငံရေးကိုစိတ်ဝင်စားတဲ့ဒီတမိုင်းကရင်ကြီးရဲ့ကရင်ကြီးရဲ့တမိုင်းကြောင်းကိုသိကြတဲ့အာတော်လိုင်းရေးဖွဲ့ဝင်တွေကပဲတော်လိုင်းရေးကိုဦးဆောင်လာတော့ဗောနော်အစဉ်အဆက်လက်ကမ်းပေးယူလာတယ်ဒါပေမဲ့လည်း2001ဒီလူတို့တော်လိုင်းရေးနောက်ပိုင်းမှာတော့ကျွန်တော်တို့ကလူတို့လူတန်းစားအသီးသီးဗောနော်လူငယ်လူရွယ်လူတို့လူတန်းစားအသီးသီးကနေမှတော်လိုင်းရေးထဲမှာအာအရှိန်ဟုန်ပြင်းပြင်းနဲ့ပါလာတော့ဗောနော်ဒါကြောင့်မလို့လဲကျွန်တော်တို့ဒီနေ့သွားနေတဲ့လက်နက်ကင်တော်လိုင်းရေးကနိုင်ငံရေးထက်ပေါ့နော်ရှေ့ကိုရောက်နေတဲ့သဘောရှိတယ်နိုင်ငံရေးကလည်းတော်လိုင်းဒီစီအပေါ်မှာပေါ့နော်မိကိုပြီးတော့မှကျွန်တော်အပြောင်းလဲတွေညွှန်နေရတဲ့ပုံစံမျိုးတော့ဖြစ်သွားတာပေါ့အားဒါလေးပါဘာကြောင့်အခုချိန်မှာဟိုကရနီပြည်နယ်ကိုဟိုထိုးစစ်တားဆင်နေရဒါမှမဟုတ်အဲ့ဒီကွဲပြားတာပေါ့နော်အရင်တော့ကဒီလိုမျိုးထိုးစစ်ဆင်တိုက်ခိုက်တာမျိုးစစ်တပ်ကလုပ်ခဲ့တာရှိလားဆရာတို့ပြောရမှာပေါ့နော်တော်လိုင်းရေးတက်တန်းကာလာတခြားမှာအဘလောက်ထိဆူဆူရွရွတုံခဲ့ရဘူးလဲရှင့်ကျွန်တော်တို့ရှိတော့ဗောအဲတော့ကတော့တစုအာလူတစုတဖွဲ့ကပဲခံခဲ့ရတာဗောเนาะကျွန်တော်တို့ဒီအာ90နဲ့နှစ်ခုနှစ်မှာဗောเนาะ92ခုနှစ်မှာဆိုကျွန်တော်တို့ပြည်နယ်ကိုဖြတ်လေးပြတ်လုပ်ပြီးမှကျွန်တော်ကြေးရပေါင်း200ကျော်ဗောเนาะကျွန်တော်ပြောင်းရွှေ့ခဲ့ရတယ်ပြောင်းရွှေ့ခဲ့ရလို့ပဲကျွန်တော်ဒုက္ခတွေဘဝကိုဒီနေ့ချိန်ထိဗောเนาะနှစ်ပေါင်း30ကျော်ကျွန်တော်တို့ဒီနေ့ချိန်ထိဒုက္ခတွေဆိုတာဖြစ်လာခဲ့ကြတာဖြစ်တယ်နောက်ပြီးတော့မှကျွန်တော်တို့ဒီKMPP ရဲ့ရှိတဲ့အာဥစားပေါ့ဌာနချုပ်တွေပေါ့နော်ကျွန်တော်လေရင်နဲ့ပေါ့နော်အစမတန်ပုံကျဲပြီးမှတိုက်ခိုက်တာတွေဖြစ်တယ်ပေါ့နော်တိုက်ခိုက်တာတွေရှိခဲ့တယ်အဲတုန်းကလည်းကျွန်တော်နှစ်ဖက်ပေါ့နော်အကြဆုံးတွေအများကြီးနဲ့အာရှိခဲ့သလိုဥစားပေါ့ဒီစစ်ရှောင်တွေပေါ့နော်စစ်ဒုက္ခတွေတွေလည်းပေါ်လာတယ် IDP တွေလည်းပေါ်လာတယ်ပေါ့အဲတော့ကိုကျွန်တော်တက်တမ်းမှာတော့90နှစ်95မှာတော့တော်တော်လေးကျွန်တော်ဒီမှာပေါ့တိုက်ပွဲပြင်းထန်တာတွေရှိပါတယ်လို့ဟုတ်ကြီးပါတယ်လေပျက်စီးခဲ့တာရှိပါတယ်။နောက်မှကျွန်တော်တို့တပ်ဖြတ်ခံရတာဖမ်းဆီးခံရတယ်အရင်ကရှိပါတယ်။ဒါပေမဲ့လည်းအာတော်လိုင်းရေးလုပ်တဲ့လူတွေပဲခံခဲ့ရတာပေါ့နော်။အဲ့တော့အကုန်လုံးအကူကတော့လူတုလူတန်းစားမရွေ့အရက်သားလည်းအရက်သားလည်းသူရန်သူပဲလက်နက်ကင်လည်းသူရန်သူပဲဖြစ်တော့ဆိုတော့အဲ့ဒါတော့တမျိုးပြန်ဖြစ်လာတာပေါ့နော်။ဟုတ်ကဲ့ပါဆရာဟိုအခုຫນွေဦးတော်လိုင်းရင်းမှာလေဒီကရနီပြီမှာဆိုလို့ရှိရင်ထူးထူးခြားခြားပေါ့နော်ဒီဇွန်လနဲ့ဇူလိုင်မှာဆိုရင်ကလလတလို့အဖွဲ့တွေကလည်းပူပေါင်းပြီးပါဝင်လာတယ်တပ်ဦးဟိုအားလုံးတော်လိုင်းအင်အားစုတွေအားလုံးပါဝင်လာတာရောဘာကြောင့်လို့ထင်လဲနိုင်ငံရေးအရဘယ်လိုမျိုးသုံးသပ်ချင်လဲရှင်အဲ့ဒါကြတော့ဟုတ်ဒါကရှင်းရှင်းလေးပါကျွန်တော်တို့တိုင်းရင်းသားတွေအားလုံးကဒီနှစ်ပေါင်း90ကျော်ဖြစ်နေတဲ့မြန်မာနိုင်ငံရဲ့ပြဿနာဟာကျွန်တော်တို့လူမျိုးတွေရဲ့တမိုင်းကြောင်းအရာရှိတယ်။နောက်မှဒီလိုဥစ္စာအမျိုးသားတန်းတူရင်းနဲ့တရားမျှတမှုကိုယ်ပိုင်ပြဋ္ဌာန်းခွင့်ကြောက်ဖြစ်တယ်။ဆိုတော့အားလုံးကဒီတမိုင်းကြောင်းကိုကြည့်မယ်ဆို1948ခုနှစ်ဒီမြမပြည်ကလွတ်လပ်ရေးမရခင်တုန်းကတချို့ပြည်နယ်တွေကကျွန်တော်ဟိုတိချလွတ်လပ်တဲ့ပြည်နယ်ရှိတယ်လေကိုရီနီလိုပေါ့နော်တချို့ပြည်နယ်ကသူ့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့သူ့လူမျိုးသူ့နည်းနဲ့သူ့ချင်းနဲ့အုပ်ချုပ်ခဲ့တာတွေရှိတယ်။ဆိုတော့အာနောက်ပိုင်းမှာသူတို့လွတ်လပ်ရေးရဗမာပြည်ထရှာဆိုရဲရှိရလွတ်လပ်ရေးမြတ်ပြီးနောက်ပိုင်းမှာဒီဖက်ဆလာရအစိုးရကဒါလက်နဲ့အာကူနဲ့ဒီပြည်နယ်တွေကိုအကုန်လုံးဟိုသိမ့်ပိုက်ပြီးတော့မှဒီဖယ်ရယ်ပြီးတော့ဖယ်ရယ်ရဲ့ဟိုပြည်အောင်စုရဲ့ပေါ့နော်နိုင်ငံရဲ့ဥစ္စာပေါ့အစိတ်ပိုင်းတစ်ခုနဲ့ဥစ္စာပေါ့ထည့်သွင်းခဲ့ဖြစ်တယ်ပေါ့နော်ဥမာဆိုလို့ရှိရင်ဂရီနီဆိုလို့ရှိရင်ဒါလွတ်လပ်ရေးမြတ်ခင်ချိန်ကာလဒီကိုမင်းကိုချင်းနဲ့ကျော်နေလာခဲ့ကြတယ်နောက်ဥမာတိချလွတ်လပ်တယ်ဒါမဲ့လေ1952ခုနှစ်မှာပေါ့နော်ကျွန်တော်တို့ကရီနီကနေပါကြားဆိုမှအမည်နာမကိုပြောင်းလဲခဲ့တာရှိတယ်ပေါ့နော်အဲဒါလိုမျိုးတွေပေါ့အဲဒီအတွက်ကြောင့်ကျွန်တော်တို့ဒီနေ့အားလုံးကဒီအဓိကတော့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နော်ကိုယ်ပိုင်အုပ်ချုပ်ခွင့်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံရေးပြည်ထနာကကျွန်တော်တို့အာလူရှင်းတဲ့ဒါရလောက်မှာဆွေးနွေးလို့ရလိမ့်မယ်ဒါမဲ့ဒီနေ့လုပ်နေတဲ့အခင်းချင်းက
ကျွန်တော်တို့2008ကိုခြေခံပြီးလုပ်နေတဲ့နိုင်ငံရေးတရားလို့ဖြစ်တဲ့အတွက်2008ကကျွန်တော်တိုင်းရင်းသားတွေလူချင်းနဲ့ဖယ်ရယ်ဒီမိုကရေစီပြောင်းစုတည်ဆောက်ရေးကိုဘယ်တော့မှဖြစ်နိုင်ဘူးဆိုစစ်တပ်ရဲ့အာဏာတည်မြဲရေးနဲ့စစ်တပ်ကနိုင်ငံရေးမှာဝင်ရောက်ဆက်ဖက်ရေးကိုအာမခံပေးတဲ့ constitution ဖြစ်တယ်ဆိုတော့အခုတချို့တိုင်းရင်းသားတွေပါလာတာကလည်းသူတို့နဲ့1994ဟုတ်လား2012နော်အတီးတီးဆွေးနွေးခဲ့ကြပြီ NCO ဆွေးနွေးခဲ့ကြပြီဆွေးနွေးခဲ့ကြပြီးတော့မှ2008ကိုအခြေခံတဲ့ NCA မှာဘလို့မှသူတို့လူချင်းနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ကိုမရနိုင်ဘူးဆိုတော့တိလာတယ်ဆိုတော့အဓိကကတော့စစ်ကောင်စီကဒီလက်နက်ကိုင်ဒေါ်လာရေးဖွဲ့စည်းတွေကိုအင်အားချိနေသွားအောင်လက်နက်ကိုင်ဒေါ်လာရေးတွေကိုလက်နက်ဖြုတ်သိမ်းနိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ပဲ NCO လုပ်ခဲ့တာကိုသူတို့ကိုယ်မြင်တဲ့အတွေ့အကြုံလို့ဒီနေ့ဒေါ်လာရေးပဲမှာပေါ့နော်ဒါပါဝင်လာရတယ်လို့ကျွန်တော်ကအဲ့လိုပဲသုံးသပ်ပါတယ်ဟုတ်ကဲ့ဆိုလူတို့ကိုပဲဖြစ်ဖြစ်အခုအားလုံးပါဝင်နေတဲ့တော်လိုင်းရင်အင်အားစုတွေပဲဖြစ်ဖြစ်ပေါ့နော်ဂရီနီဒေတာတွေမှာရှိတဲ့တော်လိုင်းရင်အင်အားစုတွေပဲဖြစ်ဖြစ်ဗာများအပေးစကားပြောချင်တယ်ဘယ်လိုများ message ပေးချင်လဲရှင့်ဩကျွန်တော်တို့အနေနဲ့ကတော့အခု solution ရှင်ကျွန်တော်တို့ဂရီနီမှာကတော့ကျွန်တော်တို့ဒီ65ရာခိုင်နှုန်းအတိအကျပြောရမလို့65ရာခိုင်နှုန်းတော့ territory ကိုကျွန်တော်တို့တော်လိုင်းရေးဖွဲ့စည်းတွေကကျွန်တော်တို့ control လုပ်နိုင်ပြီနောက်ပြီးတော့မှဒီစစ်ကောင်စီက10ရာခိုင်နှုန်းလောက်ပဲပေါ့နော်ဒီစစ်တပ်အခြေချထားတဲ့ဒီလွယ်ကော်တို့ဘောလခဲတို့လောက်မှာပဲသူကနည်းနည်းလေးပေါ့နော်သူဟိုစီမံခန့်ခွဲနိုင်တာရှိတယ်ကျန်တဲ့20ရာခိုင်နှုန်းကတော့ကျွန်တော်တို့စစ်စုံပေါ့နော်စစ်စုံဆိုတာဒါတော့ဟိုသူတို့နဲ့ကျွန်တော်တို့နဲ့စစ်တိုက်ပွဲတွေဖြစ်နေတဲ့ဒေသတွေပေါ့နော်ဒါတော့သူဝင်လာလိုက်ကိုဝင်လာလိုက်အဲ့လိုမျိုးပုံစံမျိုးပေါ့နော်အဲ့ဒါအရ20ရာခိုင်နှုန်းဆိုတော့ကျွန်တော်တို့ကတော့ပြည်နယ်ရဲ့ territory တဝက်ကျော်ကိုကျွန်တော်သိမ်းထားနိုင်ပြီဒါကြောင့်မလို့ကျွန်တော်တို့ဒီအုပ်ချုပ်ရေးဥပဒေတရားစီရင်ကိုကျွန်တော်တို့လက်ကျွန်တော်တို့ချိနဲ့ကျွန်တော်တို့ပြန်ပြီးမှကျွန်တော်တို့ဆောင်ရွက်နိုင်ပြီအဲ့ဒီအတွက်ကြောင့်လည်းကျွန်တော် KSCC တို့ IEC တို့ဆိုတာကိုကျွန်တော်ဖွဲ့စည်းပြီးတော့မှကျွန်တော်တို့ရဲ့ပြည်နယ်ရေးကိုပေါ့နော်ကျွန်တော်တို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုကျွန်တော်တို့အုပ်ချုပ်ရေးဥပဒေတရားစီရင်စာရှိကြတယ်ကိုကျွန်တော်တို့ကိုယ်တိုင်ပေါ့เนาะကျွန်တော်ဆောင်ရွက်နေပြီဖြစ်တယ်ပေါ့ဆိုတော့ဒီနေ့တော်လိုင်းရေးကလူတုလူတန်းစားအသီးသီးပါဝင်နေအားကောင်းတဲ့တော်လိုင်းရေးဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဒီလက်ရှိအခြေအနေကိုကြည့်ရင်ပဲကျွန်တော်တို့ကအချိန်မီးပေါ့เนาะတရားရဂိုင်းတော့ကျွန်တော်တို့အောင်မြင်နိုင်တဲ့အနေအထားမှာအများကြီးရှိပါတယ်ဒါမှမဟုတ်လဲဖယ်ရယ်ပြောင်းစုကိုသွားတဲ့အချိန်မှာကျွန်တော်ပြည်နယ်တစ်ခုလူမျိုးတစ်ခုတည်းနဲ့တော့ကျွန်တော်တို့သွားလို့မရဘူးအဲ့ဒီတော့တခြားပြည်နယ်ဒီကောတိုင်းနယ်ပြည်နယ်တွေကောအားလုံးကကျွန်တော်တို့ Greenie လိုမျိုးတညီတညွတ်ထဲနဲ့ကျွန်တော်တို့ဒီနေ့တော်လိုင်းရေးကိုစုပေါင်းအင်အားနဲ့ဆွေးနွေးမယ်ဆိုရင်တော့ဒီစစ်ကောင်စီကတော့လက်ပြန်တစ်ဘက်ကပြုတ်ကြမှာကျိန်းသေးပါတယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့လူချင်းနဲ့ဒီမြို့သားတန်းတူရေးတရားမြတ်တိုင်းနဲ့ကိုပိုင်ပြတ်တမ်းကိုပြေဝကောင်တဲ့ပေါ်ဆောင်နိုင်တဲ့ကျွန်တော် Federal Democracyပြောင်းစုကိုအများဆုံးတည်ဆောက်နိုင်မှာဖြစ်ပါတယ်လို့အဲ့ဒီကြောင့်ကျွန်တော်တို့နေရိတ်ကိုသွားတဲ့အချိန်မှာနေပူကိုခဏတာဖြတ်တန်းတာတွေကိုကျွန်တော်တို့သိခံကြပါလို့ကျွန်တော်လည်းအဲ့လိုပဲအားပေးချင်ပါတယ်